တိဘောဘရင်နဲ့အလှဘရင်ခင်သုံးခင်ရာဇဝင်အလှဘရင်ခင်သုံးခင်ဘဲတင်းတာလို့ရင်တိုင်းမခင်အရင်ဆုံးဘသူပြိုင်မတော်မှုဆိုတဲ့ထိုခေတ်ကာလကအလှဘရင်ခင်သုံးခင်ဆိုဒီမှာဒိုင်းခင်ခင်ပင်းခင်ခင်နဲ့တောင်ခွင်ခင်ခင်ကြီးတို့ကိုဆိုလိုပါတယ်ဒိုင်းခင်ခင်ခပ်ပတ်ဝင်ကြီးတို့မြင်ကြီးတိရီမဟာမင်းကောင်ဥစဏဥရွှေမောင်ရဲ့မိမဒိုင်းတွင်ဝင်ပကန်းမျိုးစားမင်းကြီးမဟာမင်းကောင်နန္ဒကျော်ထဲဥဘိုလ်ကြီးရဲ့သမီးဖြစ်ပါတယ်တိုင်းမော်ကတော်ကြီးရဲ့မောင်မမွေသောတူမကိုတမီးဖြစ်မွေးစားထားတယ်လို့အဆိုရှိရယ်။ပင်းခင်ခင်အတွင်းဝန်တမီးရောဝန်ပင်းမျိုးစားမင်းကြီးမင်းအောင်မဟာမင်းကျော်သူရဲ့ဦးဆန်ငိမ့်နဲ့တွင်းဝင်ကတော်အရာတော်တောင်သာမျိုးစားတခင်ကြီးတို့ရဲ့တမီးဖြစ်တယ်။တောင်ခွင်ခင်ခင်ကြီးအကမဟာသီနာပတိဝင်းရှင်တော်အခွန်ဝင်ကြီးတောင်ခွင်မျိုးစားသူတို့မင်းကြီးမဟာမင်းထင်စီသူနဲ့ဝင်းကြီးကတော်မြို့သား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 သူမိတ်တာကိတိတို့ရဲ့တမီးဖြစ်တယ်။ခေသုံးခေဟာအရှင်နှစ်ပါးထံခါးစားရသောအပြိုတော်ကလေးများဖြစ်ကြတယ်။ထိုသုံးယောက်စလုံးဟာအရွယ်ကလည်းမတိမ်မငြိမ်ရှိကြကုန်နဲ့ဒိုင်းခေခင်ကအသက်ကြီးဆုံးတောင်ခွင်ခင်ခင်ကြီးကအသက်ငယ်ဆုံးလို့ဆိုကြတယ်။ဝင်းကြီးမြေဝင်းကြီးသမီးအတွင်းဝင်ရဲ့တမီးများလည်းဖြစ်ကြတယ်။တစ်ယောက်တစ်မျိုးစီလှကြပြီးထိုသုံးယောက်စလုံးအလှချင်းပြိုင်နေကြတယ်။သို့သောဒိုင်းခင်ခင်သာအရင်ဆုံးလိုအမှတ်ပေး၍စားဆက်ထားကြတယ်။ထိုသုံးယောက်ရဲ့ဘဝကံကြမ္မာကလည်းတိဘောဘရင်နဲ့တိုက်ရိုက်တော်၎င်း၊တွဲဝါရည်တော်၎င်းပတ်သက်နေကြတယ်။ဘရင်နှစ်ပါးရဲ့ရာဇပဝေနာဗိသိက်တော်ခန်းအခမ်းအနားမှာဗိသိက်တော်ဆက်ကညာစင်ကလေးဖြစ်ရွေးကောက်တော်မူခဲ့တဲ့ဒိုင်းခင်ခင်ကိုအရှင်နှစ်ပါးကနှစ်သက်တနာတော်မူသည်ဖြင့်ချီးမြှောက်သူကောင်းပြုလိုတော်မူ၍အနားတွင်ခေါ်ယူခစားစေရဲ့။ဒီဘောမင်းကဒိုင်းခင်ခင်အပေါ်တိတ်ညွတ်တာကိုလက်သုံးတော်ကိုင်းရနောင်မောင်မောင်တို့ကယိမ်မိတယ်။နန်းစီစဉ်ရမိဖုရားများများထားရန်မြောက်ထိုးပင်ကိုလှုပ်တော်တယ်။ဘာမှမကြလိုက်ပါ။နန်းမတော်ဖုရားကတိတ်သွားသဖြင့်ခန်းပန်ဝန်ကြီးမှအရာကြတယ်။ဒိုင်းအတွင်းဝင်ဒိုင်းဝန်ကတော်ရနောင်မောင်မောင်တို့တောင်းတမန်လေစားမောင်ဖီငယ်အခြားတနွေငယ်တစဉ်ပါသူအားလုံးဒုက္ခနဲ့ကြုံတွေ့ရပြီးဘဝဆုံးကြရလေတော်တယ်။တိုင်းခေခေကိုမြတ်ခရရစဉ်ကရင်သွေးတော်ကိုဝင်တယ်လို့အဆိုရှိခဲ့တယ်။တသက်မကနှစ်သက်ပင်ပေးဆက်လိုက်ရခြင်းဖြစ်တယ်။တိုင်းခေခေရဲ့အရေးမဖြစ်ပေါ်မီကာလအတွင်းတီဘောပြင်ရဲ့တိမ်ညွတ်မှုဟာပင်းခေခေအပေါ်သို့ရောက်လာပြန်တယ်။ဘရင်မင်းမြတ်ပင်းခေခေအပေါ်စိတ်ဝင်စားတော်မူတာကိုနမ်မတော်ဖရာရဲ့အပြုတော်ကြီးများကယိမ်မိရဲ့။ဒီလိုနဲ့ပင်းအတွင်းဝင်ကတော့တောင်းသာမျိုးစားတခင်ကြီးနမ်မတော်ဖရာထံအခစားဝင်စဉ်အရေးအမွတ်ပြောလိုက်ကြတယ်။ပင်အတွင်းဝင်ကတော်ကြီးအိမ်သို့ပြန်ရောက်တာနဲ့ခင်မောတဲ့အတွင်းဝင်မင်းနဲ့တိုင်မနေ။နောက်တနေ့မှနမ်မတော်ဖျားထံအခါစားဝင်ပြန်တဲ့တနေ့ကအခါစားဝင်စဉ်သူမရဲ့သမီးဖြစ်သူမျက်နှာညှိုးနေတာကိုတွေ့ရ၍မေးမြန်းကြည့်ရ။နေထိုင်မကောင်းလို့သိရပါကြောင့်။သို့ဖြစ်ပါ၍စေစားစေကုရန်အိမ်သို့ခိတ္တခဏခေါ်ခွင့်ပြုပါရန်ရှောက်တင်လျော်ရယ်။ခွင့်ပြုတော်မူလာနဲ့အိမ်သို့ပြန်ခေါ်သွားလျော်ရယ်။ဘာမျှပဲမကြလိုက်ပါ။မောင်မောင်ဖြူဆိုသူနဲ့လက်ဆက်ပေး၍နေလိုက်တယ်။ပင်ခင်ခင်မှာမိဘစီမံနဲ့အတိုင်းနာခံပြီးဆိုင်မစင်ပုံမစင်အိမ်တော်ပြုလိုက်လို့ရတယ်။သို့သောအိမ်တော်သက်၅နှစ်သာကြာပါတယ်။ပွေလွန်သွားရရှာလိမ့်တယ်။သူမရဲ့အသက်22နှစ်သာရှိသေးရတယ်။နန်းပေါ်မှာပင်ခင်ခင်မရှိသောအခါဝယ်ဘရင်မင်းမြတ်ရဲ့မျက်လုံးတော်များဟာတောင်ခွင်ခင်ခင်ကြီးအပေါ်ဝဲလာပြန်တယ်။မိမပါမိမနဲ့ဖြစ်တဲ့အရှင်နန်းမတော်ဖရာကချက်ချင်းရိမ့်မိတော်မူတယ်။ဒိုင်းခင်ခင်အရေးတွေကမောင်တော်အပေါ်မျက်လုံးထောက်ထောက်ကြည့်လာခဲ့သည်မဟုတ်ပါလား။ပင်ခင်ခင်ရဲ့ကိစ္စကိုလည်းရိပ်မိခဲ့ပါတယ်။တောင်ခွင်ခင်ခင်ကြီးရဲ့အရေးရင်မူတောင်ခွင်မင်းကြီးကတော့သူမိတ်တာကိတ်သည်ငယ်နေမဲ့ခင်ပုအားခေါ်တော်မူပြီးရှိတော်မောင်မှာအရောက်ခါစားတာနဲ့ဖဲ့မဲပုဖျားခင်ကြီးကိုအိမ်အောင်ချလိုက်အဲ့လိုမိန်တော်မူလိုက်တယ်။နမ်မတော်ဖျားအမိန်တော်ဆိုတာနဲ့အရေးသုံးပါးနားလေတော့တောင်ခွင်မင်းကြီးကတော့ဟာသမီးတောင်ခွင်ခင်ခင်ကြီးကိုခွင့်ပြုချက်အရအိမ်သို့ပြန်လဲခေါ်ဆောင်သွားတယ်။အမိန်တော်ကြောင့်သာတောင်ခွင်ခင်ခင်ကြီးအတွက်တင့်တော်မဲ့သူတို့သားလောင်းကိုအပူတပြင်းရှာဖွေရန်ခင်မောတဲ့မင်းတီနဲ့တိုင်မင်းရတယ်။အသက်18နှစ်သားရှိသေးရဲ့တူဦးရဲသောတမီးကလေးဖြစ်၍အစကငယ်သေးရဲ့လို့အရေးတကြီးကြီးထိနေခဲ့တယ်။ယခုမှအမိန်တော်ကိုဥထိပ်ပန်းစင်ထားရတယ်။ရွှေမျိုးတော်ဝရင်းတော်မျိုးစားနဲ့မျိုးစားကတော်ကြီးသူဝနာကေတီတို့မှတမီးလေးယောက်နဲ့သားတစ်ယောက်သာရှိရဲ့တူဦးရဲသောသားဖြစ်တဲ့ပြင်သားကြီးဩရတလည်းဖြစ်တယ်။၎င်းသားကြီးမှာမြင်းကွန်တောင်ခွင်ပဒနကိုမြေရဲလေးမျိုးဝင်အောင်မြစ်စင်စစ်ကဲတော်ကြီးအရာထမ်းရွက်ခဲ့သူဖြစ်တယ်။အမရပူရမျိုးဝင်ရွှေလုံးလှေတော်အုပ်ဖြစ်ခဲ့ပြန်တယ်။ယခုမှစို40ဒိုင်းဝန်အရာထမ်းရွက်နေရင်မိဘမျိုးရိုးဂုံသိန်းအားဖြင့်ဘာမှစိုးဝဲရမရှိ။တမီးဖြစ်သူတောင်ခွင်ခင်ခင်ကြီးထက်အသက်ကြီးနေခြင်းနဲ့မုတ်ဆိုးဖို့ဖြစ်နေခြင်းသာပြောရန်ရှိရယ်။
Jag kula apu di bian sya ni ya jay ma. Ajo miya tali, chay kha tali lo ni ya ma te. Mi miya zin lo cho ya mi ma ho. To pi yue miya ma za mi bian, shui miu ro. Shui miu ro miu za mi ji, ti ri ma ha si ya ka mi ni ne. Miu wen karo, ami ro khan karo ji. Ajo ro tuwa na ke di yu ye ta ji ora ta. So le se tai ho. Maha mi la si tu ne, tang kwen khen khen ji ro ko, song pa, thay miya pi lai li do re. Tang kwen khen khen ji ne, khen mo so le se tai ho me lu ha. เส้นนี้แค่หน้าปังเตียร์เลยจางคุณขึ้นเงินจีมาแต่หน้าสักคนนั้นเนี่ยเจ้ากวนลงตัวชาเลยอพาร์ตเมนต์ตัวจางคุณเมนจีก็รู้ก็ทีมีต้องอยากกู้สั่งเลยมือเกียร์แบบนี้แล้วก็ต้องมีต้องอยากอันนั้นมาต้องมีเลยฮะจะเมนต์อะไรใครอุปโภคสิ่งนี้เองน้องจ้าเกิดตัวจางคุณแค่ละจีสุดตัวเป็นเพื่อเด็กแค่ต้องเขียนบอกว่ากูเจริญจะเข็ดเท่จะเชนเนี่ยช่วยมาเต็มยิ่งลูกพี่ลาจ้าเลยชาวต้องจะลงหาอยู่ยิ่งชูป้าเส้นเองงานเลยเปลี่ยนจ้า
ran nele pizon jari. Dodo, a now ye camagon jasha, a tele mishitawa. Nase, a say bine, Luloka jigo, jokai dota yari. Tanking can so ye, nasebe mapidi. Session a canebe, ubisidiga campi di yashari. Gamma ye caso di ma, misa shilia, si kaiwe, minye jene dodo, gangong ye de jengo solure. Ben can cane, dunkin can can diruha. Gamma yaka, gangong ye, de jim pietoli, a dang ye da shadi ye. A good and savigre at down yaligo ye da tari, muye ye da do, nine lee hansu, and a wali hanguli, Lisa's on it, credit be very shame.